ပြီးသားရောအပြစ်မှာဖယ်မိမနဲ့နေနေရတယ်အဲ့လိုလားမလဲသည်ဘာရောနေရလဲနေသူ့ကိုပြက်လိုက်ဒီစားကြတော့ဒီဇလန်းတွဲတစ်ခုလုံးမှာသူကကြတော့ထောက်တိုင်နေနေဖြစ်နေတာဟုတ်တယ်မမိန်းတော့ဒီ scene အစနေပြီးတော့အဆုံးထိရတာသူသူ့ရဲ့ပေါ့နော်ဇက်ရှိန်အဲ့လိုဆိုသူဒီလောက်ထိရောက်သူဒီစားဆွဲခေါ်နိုင်တယ်ဘာလို့ဆိုသူသာနည်းနည်းလေးသာလွဲသွားမယ်ဆိုရင်ဒါကြီးကအရန်ကိုမှဟိုကြောစရာကြီးတစ်ခုပေါ့နော်ဖြစ်တယ်ဖြစ်ဖြစ်သွားလာမယ်နေပါရောက်ပါဟဲ့ဆောင်တယ်နေပါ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 နေ
ော့ကျွန်တော်တို့ထပ်ပြီးတော့ဘာတွေလိုအပ်နေလဲဘယ်နေရာလေးတွေကအာဘာပို့ပြီးတော့အရေးကြီးလဲတယောက်ဆောင်တယောက်ရဲ့ပေါ့နော်ဒီစိတ်တည်းဒီဘယ်လိုခေါမလဲဒီအများကြီးပေါ့နော်ကိုတကယ်တမအွန်စင်းမော်ရောက်တဲ့အချိန်နဲ့တကယ်ဘာတွေကွာဟချက်တွေရှိနေလဲအများကြီးထပ်ပြီးတော့ဆရာတယောက်ချင်းစီတိုင်းရနေပြီးတော့မမသူတို့ရဲ့ဒီဘယ်လိုခေါမလဲပြောကြတဲ့ဟာတွေပေါ့နော်ညီမတို့အများကြီးဒါလေ့လာမှတ်သားစရာအများကြီးရခဲ့ပါတယ်ဟုတ်အမှန်တမ်းပြောရရင်ညီမအမုန်းကိုတိတ်မမှန်းရဘူးဘာလို့လဲဆိုတော့ကိုယ့်ရဲ့ဒါဇလန်းတွဲအနေနဲ့ကတော့ကိုယ့်ရဲ့ဒါ fast forward เนาะအဲ့လိုဆိုတော့နောက်တစ်ခုပါတဲ့လူတွေအကုန်လုံးကလည်းသူ့နေပယ်မှာအရန်ကုန်မှာတက်ကြွန်းနေဟိုဘယ်လိုခေါ်မလဲဟိုဝိုင်းရင်တယုတ်ဆောင်နေဝိုင်းရင် director တွေဖြစ်တဲ့အတွက်ကြောင့်မလို့ဟိုပထမဆုံးအနေနဲ့အဲ့လိုအများကြီးမမှန်းရဘူးဘာလို့လဲဆိုတော့ကိုဘယ်လိုခေါ်မလဲကိုယ့်ရဲ့ဒီပေါ့เนาะဒီဟာတခုပေါ့နော်အဲ့လို feedback ကိုပဲကိုနားထောင်နေဟုတ်တော့ငါဒါရိုက်လိုက်လို့တက်မှာအရန်ကုန်မှာကိုကိုကိုအရန် proper မဖြစ်သွားဘူးကွာဥစ္စာကိုဒါဒီတခန်းပြီးသွားပြီဆိုဟုတ်ပြီဒီတခန်းရဲ့ feedback ကဘာလာလဲအဲ့လေးပဲကိုစောင့်နားထောင်နေဒါပေမဲ့ကိုဘယ်လိုကောင်လဲတကယ်တမ်းပေါ့နော်ပလဲတီလေးကိုနားလဲချစ်တယ်ဩဘယ်လိုကောင်လဲဒီ character လေးနဲ့ကွာကိုကိုတွဲပြီးတော့ဒါမြင်ပြီးကြတယ်အဲ့လို့ဆိုကိုဒါမမျှော်လင့်ထားတဲ့နေရာနေပြီးကိုအတွက်ပေါ့နော်ဟိုအားလေးတစ်ခုပါပဲညီမတို့ပေါ့နော်ဒီ
sa bi lo kho tai mo no sa kho re ya nyama lo soi ba nai yau sa kho re ya akon ngaw wa ho bu lo kho me ko wa ngai so da ko po yau a me so ko da ko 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 bo no a the da ba me de ke dan cha lo akon lo ready yau ni bi a lo so ho ho bu lo kho me di sa ka di za lan twae ta khu a mi mo so le ko ti yau the kaung ni ma ko ti yau the tat ni ma ti ni ma le ma hou bu di tin wo ji ni twa da so lo mo no ကိုတရုတ်ဆောင်နေရအစတီစိုက်တီအခွဲအစုံပေါ့နော်အကုန်လုံး right hand ရကိုဝိုင်းပြောသမျှအချိန်အကုန်ရောက်နေပြီအဲအဲ့လိုမျိုးလေးတွေနောက်တစ်ခုရိုက်ကွင်းပေါ်မှာရိုက်နေတဲ့အချိန်မျိုးတွေဆိုလဲပေါ့နော်ဘယ်လို community စာဆိုလဲသူ့အခံသူပိုင်ပိုင်နိုင်နိုင်လုပ်တယ်အဲ့လိုကိုသူကြည်နေရတယ်ဗောဘေးလေးရတယ်အော်ဒီလိုလေးပါလားတက်မပြီးတော့ဆရာဆိုလဲအမြဲပြောတယ်အဲအဲ့ဒါလေးတွေပေါ့ညီမဆိုမှတ်သားဖြစ်တယ်ပေါ့နော်ဟုတ်ကိုနဲ့အစုံစင်းရတော့ဗောနော်ကိုချမ်းရဲ့ဒီဇိုင်းဗောဒါကတော့ကိုကတကယ်ပြတ်တက်နေတဲ့သူဆိုတော့ဗောနော်အမေနဲ့အဲချစ်သူနဲ့ဗောနော်ဟုတ်ဒါတော့ညီမတို့ဒီခန်းလေးကိုဟိုဘယ်လိုကောင်းလဲဒီလောက်ကြီးဗောတော့ feedback ကြီးတအားများပြီးတော့တမဟာအဲ့လိုမျိုးထိုးစရာဗောနော်ရီးစရာလို့ချစ်စရာပုံစံလေးအနေနဲ့ပေါက်သွားမယ်လို့လည်းမထင်လိုက်မိဗောနော်ဟောဆိုတကယ် reality မှာအဲ့ဒါဖန်ကွဲစားတွေဗောနော်ကိုညီနေနာဆိုတကယ်ရှာပြီးသွေးထွက်တဲ့ဆိုတော့အဲ့ဒါကြီးကတမတကယ်အပြင်မှာဗောနော်အရင်ပေါက်သွားမယ်လို့လည်းမထင်လိုက်မိဘူးနောက်တစ်ခါကျတော့တီစာပေါ့နော်ဟိုအကုန်လုံးကသူ့မူနဲ့သူ့ character ပေါ့မှာအကုန်လုံးစီးမျောနေတဲ့အတွက်ကြောင့်မလို့ဒီဓာထိုးတယ်ပေါ့နော်အဲ့ခံသတိမထားမိဘူးကွာသတိမထားမိတော့သူဆိုလဲဒါတကယ်တိမယ်ဆိုသူဒီလိုကြီးပြေးတီစာဆိုလဲပြေးပါမလားမပြေးဘူးလေနော်အဲ့လိုဆိုတော့ဒါလေးကရိုက်ရင်းထဲမှာတကယ်အဲ့လိုပြရတဲ့အခါကျတော့အမှတ်တရလေးဖြစ်သွားတာတော့အကုန်လုံးပေါ့လေညီမတို့ဆိုလဲအာဒီစာကိုနောက်တယ်ဒီစာအရန်ပေါက်သွားတယ်နော် icon လေးတော့ဟုတ်တယ်သူ့တော့တကယ်ဆိုသတိမထားလိုက်မိဘာလို့လဲဆိုတော့ညီမတို့တကယ်ရိုက်တယ်တကယ်ခွဲတယ်ဓာရင်ပေါ်ပေါ်မဲ့အာယုံရောက်နေတယ်တကယ်ကိုလှုပ်ရမယ်ဘာကြီးပြောမလဲဘလို့မူးထက်ရမယ်အဲ့တော့ဒီအောက်ကကိုဘလို့တက်မှာသွားလိုက်တဲ့ဟာတွေပေါ့နော်အာယုံဟုတ်ဘယ်သူမှတော့တိတ်ပြီးတော့ဘလို့ခေါမလဲတကယ်မတိလိုက်မိဘူးကွာမတိလိုက်ပဲနဲ့ချစ်စရာပုံစံလေးဟုတ်နောက်စရာပုံစံလေးဖြစ်သွားတာပါပြောရမယ်ဆိုရင်ဒီခန်းမှာပေါ့နော်ညီမကပြိသက်အနေနဲ့ဆိုရင်ဘယ်လိုလေးမြင်မလဲဆိုတော့နံပါတ်1ကကျတီစာပေါ့နော်ဘာလို့ဆိုတီစာကျတော့ဒီဇလန်းတွဲတစ်ခုလုံးမှာသူကကျတော့ထောက်တိုင်နေနဲ့ဖြစ်နေတာဟုတ်တယ်မမင်းဆိုဒီ scene အစနေပြီးတော့အဆုံးထိကဒါသူရဲ့ပေါ့နော်ဇက်ရှင်အဲ့လို့ဆိုသူဒီလောက်ထိရောက်သူတီစာဆွဲခေါ်နိုင်တယ်ဘာလို့ဆိုသူဒါဘယ်လိုခေါ်မလဲနည်းနည်းလေးဒါလွဲသွားမယ်ဆိုရင်ဒါကြီးကအရန်ကိုမှဟိုကြောစရာကြီးတစ်ခုပေါ့နော်ဖြစ်သွားလာမှာဒါပေမဲ့ဒီစားကြတော့အရန်ကိုမှအကုန်လုံးဆွဲခေါ်လာနိုင်တယ်ပေါ့နော်အဲ့လီကဒီစားကိုအဲချီတူမိတယ်နောက်တစ်ခါကြတော့ပေါ့နော်မခင်ဟိုကအဲ့တော့အကုန်လုံးသိကြမှာပါဘာလို့ဆိုအကုန်လုံးကဟိုရမုံအေးဆိုတဲ့ပေါ့နော်နာမည်လေးနဲ့အမရဲ့ပေါ့နော်အဲကာရက်တာလေးပေါ့နော်အရန်လက်ခံတယ်ဘာလို့ဆိုဟိုညီမအနေနဲ့ပြောမယ်ဆိုရင်တော့ဗာတမမူးရောမခင်ရောပါမကောင်းတာမဟုတ်ဘူးဆိုတော့တယောက်ကအငြိမ်းတယောက်ကအလှုပ်ဖြစ်တဲ့အတွက်ကြောင့်မလို့ဆိုတော့ဘယ်လိုကောင်းလဲလှုပ်တဲ့လူကပြိတ္တပို့ပြီးတော့မြင်သွားတယ်အဲ့လိုသဘောမျိုးလေးပါပဲတကယ်လုံးကတကယ်တမ်းကကျတော့နှစ်ယောက်စလုံးကသူ့လုံးဝမဲ့ character နှစ်ခုလုံးသူတို့ကနှစ်ပြီးလှုပ်တာပေါ့ဆိုတော့တယောက်ကကျတော့ဒီဖန်ကွက်ခွဲရမှာကိုဒေါသတွေနဲ့ပောက်ကွဲပြီးခွဲမယ်ဒါဥပမာပေါ့နော်တယောက်ကကျတော့အရင်စုနှစ်ပြီးတော့မှအိုဘလို့ကောင်းနာကျင်စရာကြီးများလာတဲ့အခါပောက်ကွဲတာထက်လွန်သွားပြီးတော့သူကရင်ထဲမုန်းချက်ဘလို့ကောင်းလဲစွန့်နေပြီးတော့ခွဲချလိုက်မိပုံစံအဲ့လိုမျိုးလေးဆိုတကယ်တမ်းဒီနှစ်ခုရှင်ပြမယ်ဆိုရင်လှုပ်တဲ့လူပဲဒါပုံမြင်တယ်အဲ့လိုမျိုးလေးဆိုဇက်ရုပ်ကကြတော့မခင်ဝန်းကကြတော့အလိုအလှုပ်ပုံစံလေးပေါ့နော်သွားတယ်အမမိုးကကြတော့လုံးဝအငြိမ်လေးပေါ့နော်အဲ့လိုမျိုးလေးဆိုတာအော်အမအိုးပေါ့နော်ပို့ပြီးတော့ဒါမြင်သွားကြတယ်အဲ့ဆိုတကယ်တမ်းလေးသူကြိုးစားတယ်မခင်ကဆိုဟိုရမုံအေးလေးဆိုသူဖြစ်သွားတယ်ကွာအဲ့ဒါကြောင့်မလို့အကုန်လုံးလည်းသူ့အနေနဲ့သူကတော့ကောင်းတယ်ဒါပေမဲ့ညီမမြင်ဆိုရင်တော့ဟိုဒါပြိတက်တွေပို့ပြီးတော့ပေါ့နော်ဟိုတတိထားမိသွားတာဟိုအဲ့လိုကြီးတော့ပေါ့နော်ကိုဖေးနေရာကြီးဘာလို့ဆိုညီမကြတော့ဘယ်လိုခေါ်မလဲတကယ်တမ်းအခုမှဒီလမ်းကိုပေါ့နော်ဟိုပညာဝန်းစာထပ်ဖြည့်ပြီးရှောက်နေရတဲ့သူတယောက်ဖြစ်တဲ့အတွက်ကြောင့်မလို့အဲ့လိုကိုယ့်ကိုဘယ် character ကြီးကိုဘယ်လုံးဘယ်ဟာကြီးလှုပ်ချင်နေဘယ်ဟာမလှုပ်ချင်ဘူးလို့တော့အဲ့လိုတတ်မှတ်ထားတာမျိုးတော့မရှိဘူးကိုယ်ပေးလာတဲ့ character ပေါ်မှာကိုယ်အကောင်းဆုံးလုပ်ပြမယ်အဲအဲ့လိုမျိုးလေးတော့တွေးထားတယ်နောက်ပြီးတော့ကိုယ်ကဘာပိုင်လဲအော်ကိုဟာတောက်ပိုင်တာလားကို drama ကိုပိုင်တာလားအဲ့လိုမျိုးလေးအဲ့ဒါလေးတွေတော့ကို choice လုပ်ထားတာတော့ရှိတယ်ဒါပေမဲ့ငါ့ကိုဘယ်ဆက်ကြီးပေးမှဘယ် character ပေးမှဆိုပြီးတော့
မရှိဘူးပေါ့နော်ဥပစာ director ဟုတ်ပြီကိုယ့်ရဲ့ဒီရုပ်နဲ့ကိုယ့်ရဲ့ဒီ character နဲ့ကလိုက်ဖက်မယ်အဲကိုယ့်ရဲ့တယုတ်ဆောင်တာလည်းပို့ပြီးတော့မှထပ်ပြီးတော့ထပ်ဖြည့်လိုက်မယ်ဆိုရင်ဒီ character မှာအရင်အဝင်ခွေကျဖြစ်သွားရယ်ဆိုရင်ဒီ character ပေါက်မှာပဲအဲ့လိုမျိုးလေးတော့ကိုယ့်ကိုယ်ကိုခံယူထားတယ်အဲ့တော့ဘယ်ဟာကြီးလုံးမဘယ်ဟာမလုံးမရယ်လို့တော့ဟိုမထင်သားပါဘူးဟုတ်အမုန်းကားလေးရလဲနောက်မကြခင်ဆိုရင်ဒါပြီးတော့မယ်ဇသိမ်းမိုင်းလေးကိုတော့ရောက်တော့မယ်ပေါ့နော်အဲ့ဆိုဒီအမုန်းကိုမှအစာအဆုံးကြည့်ပြီးတော့ဒီပလဲတီလေးကိုချစ်ပေးကြရဲနားလေပေးကြရဲဒါပြိတ်သက်တွေကိုလဲကျေးဇူးအများကြီးတင်ပါတယ်ဒါထပ်ပြီးတော့လဲဝေဖန်ပေးပါအောင်လို့ဆိုတော့ပြိတ်သက်ကဝေဖန်မှညီမတို့ဒါပြင်စရာတွေဘာတွေလိုအပ်နေလဲဆိုတော့လဲဒါသိရမှာလေနောက်တစ်ခုကကြတော့ဒီအခုပေါ့နော်ပလဲတီ character လေးကဒါအမုန်းမှဒါမကြခင်ပြီးတော့မယ်နောက်ထပ်ညီမကိုဒီပလဲတီဆိုတဲ့ character နဲ့လုံးဝမတူတဲ့ character တစ်မျိုးပေါ့เนาะထထွက်လာဖို့ရှိပါတယ်အဲနောက်မကြခင်လဲထွက်တော့မှာပါအဲ့လိုဆိုအဲ့ character လေးမှာဘလို့ဒီရှေ့ကအမုန်းနဲ့ပေါ့เนาะမတူနေလားအကွဲပြားခြားနားမှုရှိနေလားတိုးတက်မှုရှိနေလားပေါ့เนาะဒီဇက်ရုပ်ကလေးမှာပြင်ပြင်လားဆိုတော့ပြိတ္တကြီးကစောင့်မျှော်ကြည့်ရှုပေးပါအောင်ဒါထွက်လာမယ်ဆိုရင်အပ်ပေးပါအောင်ဝေဖန်ပေးပါအောင်လို့ဟုတ်ဒီညနေပြောချင်ပါတယ်